ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့ရွံ့ရွံ့နဲ့ပတ်သက်ခဲ့မှုတဲ့အမတ်တရတပ်ပုံလေးကိုအခုချိန်ထိဖုန်းရဲ့ wallpaper ပေါ်မှာတင်ထားဆဲဖြစ်တယ်။တရုတ်ဆောင်စီသူဝင်းရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တရုတ်ဆောင်စီသူဝင်းနဲ့ရွံ့ရွံ့တို့ကတော့ပြီးခဲ့တဲ့နှစ်တုန်းကလူမှုရေးဖောက်ပြဲမှုပြဿနာတွေကြောင့်လူသိရှင်ကြားအရှက်ရခဲ့ရတာပဲဖြစ်ပါတယ်။စီသူဝင်းဟာရီးစားရှိရနဲ့ရွံ့ရွံ့နဲ့ဖောက်ပြန်ခဲ့တယ်လို့ရွံ့ရွံ့ဟာလည်းစီသူဝင်းမှာပိုင်ရှင်ရှီမန်းတည့်ရနဲ့လက်ခံခဲ့တာကြောင့်စီသူဝင်းရဲ့ချစ်သူတည်သွားချိန်မှာသုံးမွန်းဆိုင်ပြဿနာတွေတက်လာခဲ့ရတာပဲဖြစ်ပါတယ်။ထို့ပြဿနာတွေအပြီးမှာတော့စီသူဝင်းကရွံ့ရွံ့ကိုလည်းတောင်းပန်ခဲ့တယ်လို့သူ့ရဲ့ချစ်သူမိန်းကလေးအပေါ်ကိုလည်းတောင်းပန်စကားပြောခဲ့ကရွံ့ရွံ့နဲ့အဆက်အသွယ်ဖြတ်လိုက်ပြီလို့ပြောခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့မနေ့ကဧပြီလ29ရက်နေ့မှာတင်ထားတဲ့စီသူဝင်းရဲ့စတိုရီမှာရွံ့ရွံ့နဲ့အမတ်တရဟောင်းတွေရှိခဲ့မှုတဲ့ဓာတ်ပုံကိုသူ့ဖုန်းရဲ့ wallpaper မှာတင်ထားဆဲဖြစ်တာကိုပရိသတ်တွေအားလုံးကတွေ့ရှိခဲ့ရတာပဲဖြစ်ပါတယ်။အဆိုပါဓာတ်ပုံဟာစီသူဝင်းနဲ့ရွံ့ရွံ့တို့ချစ်ကြိုက်နေစဉ်ကာလကစီသူဝင်းကရွံ့ရွံ့ကိုပို့ထားမှုတဲ့ဓာတ်ပုံတွေဖြစ်ပြီးရွံ့ရွံ့ကိုယ်တိုင်လည်းဖုန်း wallpaper တင်ထားခဲ့မှုတဲ့ဓာတ်ပုံပဲဖြစ်ပါတယ်။ရွံ့ရွံ့နဲ့ပတ်သက်ခဲ့မှုတဲ့ဓာတ်ပုံကိုအခုချိန်ထိတင်ဆက်ထားတာနဲ့ပတ်သက်ပြီးစီသူဝင်းနဲ့ရွံ့ရွံ့တို့ရဲ့လက်ရှိအခြေအနေကိုပရိသတ်တွေအားလုံးကစိတ်ဝင်စားနေကြတာပဲဖြစ်ပါတယ်။